ဟုတ်ဟုတ်မစားဘူးသေးဘူး तू อ่ะလူရွေးပြီးပဲကြွေးတာအောင်ဝင်ကျဲတော့ပြောတင်မောဤတောင်ထောင်းကြွေးမယ်တဲ့မစားရသေးပါဘူးဟုတ်တယ်ဟိုတလုံးကဘယ်သူနဲ့လဲမသိဘူးမိုင်းစမ်းနဲ့လားမသိဘူးတွေးလိုက်တယ်အောင်ဝင်ကျဲကတဲ့သူ့မျိုးသမီးကိုရန်စစ်တယ်တဲ့အဲ့ဒါဘယ်လိုမြင်လဲတဲ့ခုတော့သူ့မျိုးသမီးကမပြီးသေးဘူးလားဆိုပြီးတော့ဘေးမှာစောင့်ကြည့်အရန်ကြာနေမခိုင်မာနဲ့အောင်ရီချန်ဆိုလို့ရှိရင်လည်းအဲကိုမျက်စိရှိမှာပဲအဲ့လိုသူတို့ချစ်သွားကြတယ်တိုက်သွားကြတယ်ဆိုတော့အဲနောက်မိသချမ်းလည်းကိုတငယ်ချင်းဖြစ်တယ်မခိုင်မာလည်းမိစန်းနဲ့မသိခင်တည်းကကိုနဲ့ဗီဒီယိုခစ်ကလေးကမခိုင်မာရဲ့ဒီထုတ်လုပ်ရေးတွေကိုရင်မွားရိုက်ခဲ့ရဆိုတော့အဲ့ကလေးကကိုနဲ့ကို့အမလို့ဖြစ်နေတာပေါ့နော်ဆိုတော့အဲ့လိုကို့အမအခုလိုစိတ်ချမ်းသာတာဖြစ်သွားတဲ့ပုံမှာအာမြင်ရဝမ်းသာပါတယ်ဟုတ်အဓိကအာတယောက်နဲ့တယောက်ဆင့်နေကြတယ်တယောက်နဲ့တယောက်အဆင်ပြေကြတယ်အမကလည်းစိတ်ချမ်းသာတယ်အဲမိချမ်းလည်းစိတ်ချမ်းသာတယ်ဆိုတော့အဆင်ပြေရပေါ့သူတို့အတွက်ပူတော်ဝမ်းသာရအောင်မဘာလို့တွန့်တူရမှာလဲအဲယောက်ျားလေးတွေဗိုက်ကြည့်ရပေါ့အဲပြီးတော့တယောက်တည်းမဟုတ်လေသုံးယောက်တူဗိုက်ကြည့်ရဆိုတော့ဘာလို့လဲပေါ့ဆိုတော့အဲ့အလေးကထူးဆန်းတဲ့ plot လေးလို့မြင်ပါတယ်ဟုတ်ဟုတ်အာ trailer ကြည့်ပြီးရောလားအဲဒီမို့ထင်တာတော့ဘာကြောက်ပိုက်ကြီးွားလဲဆိုတာတော့ဇလန်နဲ့မှအဖြေဖြစ်မယ်ထင်တယ်ပြီးတော့သူတို့ကဒီမို့ဇလန်နည်းနည်းလေးတည်ရဒါပေမဲ့အတိကျတော့မတည်ဘောเนาะအဲသူတို့ကဒီတော်ထဲသွားတဲ့အချိန်မှာတခုခုအမားလုံးမိရဲ့အတွက်ကြောင့်မို့လို့အဲ့လိုတောဆောင်နဲ့တည်ရအဲ့လိုအပြစ်ပေးလိုက်လို့အဲ့လိုမျိုးဖြစ်သားလားဘောဒါကို့တွေးဘောเนาะအဲ့လိုမျိုးတော့ထင်တယ်ကျွန်တော်လေဒီမှ꽌လိုင်းနဲ့လမ်းပြောက်သွားလို့ဟုတ်စီစဉ်ပေးမယ်เนาะဟိုဘာမှအာနာစရာမလိုဘူးမမစိတ်အားလုံးချက်ချွေးမယ်เนาะအဲဒီကားမှာကြတော့ဒီလူငယ်တယောက်ဆောင်နေအများကြီးနဲ့မြန်မြန်ဆိုင်ဆိုင်ရိုက်ကူးထားတာတွေ့ရတယ်ကိုစိုးမိုးမင်းရဲ့လက်ရလည်းဖြစ်တယ်ဆိုတော့ကောင်းမယ်ဆိုတာလည်းယုံကြည်ပါတယ်ထရေးလာကြည့်ကလေးကလည်းအာတအားကြီးရဆိုတော့ပရိသတ်အရန်ကြိုက်ပြီးတော့စိတ်ကြည်နပ်မှုရပြီးပျော်ရွှင်စေရမယ့်ဇာတ်လမ်းဖြစ်မှာပါဟုတ်ဘူးတော့တော့ငါတူမကိုပန်းလို့ဆောင်ရတာငါတူမဘိုက်ကြည့်တယ်လို့မင်းတို့တော့ဘိုက်တယ်လေကြည်လာစေအောင်ယုံဟာနေလေဟုတ်တယ်ဇလန်တွေရိုက်နေလို့မူတွင်းနေရလို့ဆိုတာတဲ့အဲ့ပေါ်အဲ့ဒီဇလန်တွေတောက်လျှောက်ကဒီနှစ်လကျော်ကျော်လောက်ရိုက်ကူးနေရဆိုတော့လေအဲ့အကြောင်းမို့လို့အာဒီဇလန်မှာလည်းတောက်လျှောက်ကတော်တော်များများကအဲ့လို fight နေရဆင်းနေများရန်နေဖြစ်နေရဆင်းနေများဆိုတော့ဒါလည်းပြန်မှန်းတယ်ဒါကြောင့်မို့လို့ကောင်းဆုံးတော့ကြိုးစားရိုက်ကူးထားပါတယ်ဟုတ်အမှန်တော့ပုံမှန်ဆိုရင်3လောက်တောင်ရိုက်ကြတာပါအပိုင်း30ဆိုတော့လေဆိုတော့ဒါ2လကျော်ကျော်လောက်နဲ့ဆိုတော့ညံနေလို့အောင်ပြောလို့ရပါတယ်ညံနေနဲ့ညံနေတဲ့ပါတာပေါ့နော်ပြီးတော့ရာတီဥလူခက်ခဲတွေကြားမှာလည်းရိုက်ရဆိုတော့မိုးတွင်းဆိုတော့လေအဲ့တော့အားလုံးကလည်းထင်းဘွက်ကောင်းကောင်းနဲ့အလုံးလုံးခဲ့တယ်အတူတူစူးစမ်းခဲ့ကြရဆိုတော့အဲဆိုတော့ကောင်းဆုံး result တစ်ခုရမယ်လို့လည်းမျှော်လင့်ပါတယ်ယုံနဲ့ယုံကြည်ပါတယ်အဲပြီးတော့ဒါဥသိမ်းဟန်နဲ့ဆိုလို့ရှိရင်ဘုံကဒုတိယမြောက်ကားပေါ့ရှေ့ရပထမကတ်ကာရော့တကတူမှာဇလန်တွေရိုက်ထားတယ်အခုကဒီကားကကြတော့ဇလန်တွေနာမည်ကတော့အမုံမြစ်ပေါ့သူကကြတော့အလိုသူကအိမ်အောင်ရေးလို့မျိုးဆိုတာတစ်ဒီအဲရခမနဲ့ချွေးမနဲ့ဂျာမာဖြစ်တဲ့ conflict အကြီးပေါ့လို့မျိုးဇလန်မျိုးတဲ့ထားတဲ့ဇလန်မျိုးပါဟုတ်ဟုတ်မစားဘူးသေးဘူးသူကလူရွေးပြီးပဲကြွေးတာအောင်ဝင်ကျန်းတော့ပြောတင်မောဤတောင်ထောင်းကြွေးမယ်တဲ့မစားရသေးပါဘူးဟုတ်တယ်ဟိုတလုံးကဘသူနဲ့လဲမသိဘူးမိုင်းစမ်းနဲ့လားမသိဘူးတွေးလိုက်တယ်ပြောပြအောင်မေးကြည့်မရမှာပေါ့ဘယ်တော့မှစားရမလဲဆိုတာအမဖြစ်ပါဘူးဘာကိစ္စလုံးလေးပြရမှာလဲအဖြစ်ပါဘူးအိမ်အောင်ကြွားရလေလဲကြတော့ကြသွားတာပေါ့ကောင်းတာပေါ့မင်းနေတယ်အောင်ရင်ချမ်းရတဲ့သူ့မျိုးသမီးကိုရန်စစ်တယ်တဲ့အဲ့ဒါဘလို့မြင်လဲတဲ့ခုတော့သူ့မျိုးသမီးကမပြီးသေးဘူးလားဆိုပြီးတော့ဘေးမှာစောင့်ကြည့်အရန်ချမ်းနေအော်ဟိုဟိုအရင်ဝမ်းတာပါတယ်ပြီးတော့မခိုင်မာနဲ့အောင်ရီချန်ဆိုလို့ရှိရင်လည်းအဲကိုမျက်စိရှိမှာပဲအဲ့လိုသူတို့ချစ်သွားကြတယ်တိုက်သွားကြတယ်ဆိုတော့အဲနောက်မိသချမ်းလည်းကိုတငယ်ချင်းဖြစ်တယ်မခိုင်မာလည်းမိစန်းနဲ့မသိခင်တည်းကကိုနဲ့ဗီဒီယိုခစ်ကလေးကမခိုင်မာရဲ့ဒီထုတ်လုပ်ရေးတွေကိုရင်မွားရိုက်ခဲ့ရဆိုတော့အဲ့ကလေးကကိုနဲ့ကို့အမလို့ဖြစ်နေတာပေါ့နော်ဆိုတော့အဲ့လိုကို့အမအခုလိုစိတ်ချမ်းသာတာဖြစ်သွားတဲ့ပုံမှာအာမြင်ရဝမ်းသာပါတယ်ဟုတ်အဓိကအာတယောက်နဲ့တယောက်ဆင့်နေကြတယ်တယောက်နဲ့တယောက်အဆင်ပြေကြတယ်အမကလည်းစိတ်ချမ်းသာတယ်အမ်မိချမ်းလည်းစိတ်ချမ်းသာတယ်ဆိုတော့အဆင်ပြေရပေါ့သူတို့အတွက်ပူတော်ဝမ်းသာရအောင်မဘာလို့တွန့်တူရမှာလဲအာဒီလိုပါပဲပျော်စရာကောင်းတာတွေမြင်တော့ပျော်ပျော်ရွတ်ကူးဆက်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့အာအခုလိုမျိုးဒီဇက်ကားမှာအာဟွာပေါ့နော်လာပြီးဝင်ရန်ခွင့်ရတဲ့အတွက်ရောဒီလိုဇက်ကားကြီးကိုရိုက်ကူးရိုက်ကူးနိုင်တဲ့အတွက်ရောဒီအောက်ခင်မင်း production ကိုလည်းအများကြီးဝမ်းသာဂုဏ်ယူပါရတယ်အာပြီးတော့ဇလန်လည်းအများကြီးအောင်မြင်ပြီးရောဝင်ငွေအများကြီးရပါစေလို့ဆုတောင်းပေးပါရစေဟုတ်ကဲ့